စကောင်စီထံတွင်ဒေါ်လာပြက်လက်သွားသည့်ဖြင့်ဘဟုပန်သက်မှတ်စေနိုင်ရောင်းချပေးမွာလုံးရဆိုင်ပြီးဈေးကွက်ပေါ်စီတိုင်းရောင်းဝယ်ရန်ကြေညာစက်သုံးစီအပါဝင်သွင်းကုန်သမားများဒေါ်လာမရှိ၍ဒေါ်လာဝယ်လိုအားထိုးတက်နေစွဲကြောင်းရပေဖြစ်ပါရဲ့ရှင် အကြံဖက်စကောင်စီထံတွင်အမေရိကန်ဒေါ်လာပြက်လက်နေသည့်ဖြင့်ဘဟုပန်ကဈေးကွက်ပေါ်စီတိုင်းရောင်းဝယ်ရန်ကြေညာစက်သုံးစီအပါဝင်သွင်းကုန်သမားများထံရောင်းချပေးမွာလုံးကိုရဆိုင်လိုက်ပြီးဈေးကွက်ပေါ်စီတိုင်းရောင်းဝယ်ရန်ယနေ့ကြေညာလိုက်ကြောင်းသိရှိရသည်။ယနေ့ထုတ်ပြန်လိုက်သည့်စကောင်စီဘဟုပန်ကြေညာချက်တွင်နိုင်ငံခြားသုံးဝင်များရောင်းဝယ်ဖောက်ကားသည့်လုပ်ငန်း အယောင်းဝယ်ပြုလို့ရရင်ငွေလဲလဲနှုန်းကိုဘဟုပန်ကသတ်မှတ်ပေးမိမဟုတ်တော့ပဲဈေးကွက်အတွက်နိုင်ငံခြားငွေရောင်းချလိုသူနဲ့ဝယ်ယူလိုသူတို့ကတင်းသွင်းသောငွေလဲလဲနှုန်းပေါ်မူတည်၍ဈေးကွက်ပေါက်ဈေးတိုင်းလွတ်လပ်စွာဆောင်ရွက်ရန်ဖြစ်ကြောင်းထုတ်ပြန်ထားသည်ကျွန်တော်တို့သိထားတာကတော့သူတို့စီမှာဒေါ်လာမရှိတော့ဘူးအဲ့ဒီတော့ဘဟုပန်သတ်မှတ်စေနဲ့ရောင်းပေးကြတာတွေမလုပ်တော့ဘူးသု
ုက္ခရောက်နေကြပြီဟု UMFCCI မှစီးပွားရေးသမားတူကပြောဆိုသည်လက်ရှိတွင်ဗဟိုပိုင်းကြေညာချက်ကြောင့်ဈေးကွက်တွေအမေရိကန်ဒေါ်လာတန်ဖိုးမတည်မငြိမ်ဖြစ်နေပြီးမြင့်တက်နေကြောင်းဒီဇင်ဘာလ6ရက်နေ့မနေ့ဖြန်ဈေးကွက်ဖွင့်ချိန်တွင်ဈေးကွက်ကတောင်ကနေဖြစ်နိုင်ကြောင်းသိရှိရသည်အားပေးနှောင့်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်